哈哈哈！နိုင်ငံတော်လုံးရွှေပြုံးဝမ်းသာအေးချမ်းမှုတွေလန်းဆန်းမှုတွေငြိမ်းချမ်းမှုတွေဝေစားအာသပညာစွမ်းရည်များတိုးတက်မြင်မအာသပညာစွမ်းရည်များတိုးတက်မြင်မအသက်ရှိချမ်းသာတော်များတို့ရာဒီလက်ချက်များနဲ့လူရှင်တော်စားမပြတ်ညီနေပါများဝါဟာဟာဟာအသက်ရှိစေကတော့ဝါဟာဟာဟာဘဝညီနေကတော့ဝါဟာဟာဟာ STAR star ဝါဟာဟာဟာလူရှင်ပြောလူရှင်တော်စားဦးနေကနာကိုရရေးတို့အာသားချစ်သူများမျောလင်းဆောင်စားနေတဲ့လူရှင်တော်စတာအစီအစဉ်လေးအလှည့်ပေးလာပါပြီဗျမျောလင်းကြတဲ့အတိုင်းပဲရောက်ရှိလို့လာပြန်ပါပြီဟုတ်ကဲ့ခင်ဗျာဒီတစ်ခါကျတော့ဒီတစ်ပတ်ကျတော့ထူးခြားခြားလေးပါပဲဟုတ်ကဲ့ကျွန်တော်တို့ရဲ့ထုံးစံအတိုင်းအထူးအစီအစဉ်လေးပေါ့ဗျာမှန်တယ်ဗျာထူးအစီအစဉ်လေးမှာဆိုလို့ရှိရင်ကျွန်တော်တို့လူရှင်တော်ကြီးများဒိုင်ဖြစ်ကလေးတွေရဲ့ဒီမျိုးဆက်တွေကလေးတွေတူဒီကဲတော့ဖြတ်ပြီးအမှတ်ပေးနေကြတဲ့ဒိုင်လူကြီးများသူတို့ကနေပြီးတော့အထူးအစီအစဉ်မှာဝင်ရောက်ပြီးတော့ပါဝင်ဆင်နွှဲကြမှာဖြစ်ပါတယ်မှန်ပါတယ်အဲ့တော့ဒီအစီအစဉ်လေးမှာဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့လူရှင်တော်ဦးဆိုဖီဦးစံပေါ်အတွဲနဲ့လူရှင်တော်ဦးမိုးကျော်ဦးငွေမိုးအတွက်ပါဩကောင်းလိုက်တာဗျာဦးဆိုဖီတို့ဦးစံပေါ်တို့ဆိုတာလဲဟိုးကျွန်တော်တို့အငိတ်တစ်ခစ်ပေါ့ကျွန်တော်တို့ဟိုပေါ့ရန်ကုန်အငိတ်တစ်ခစ်မှာနာမည်ကြီးခဲ့တဲ့လူရှင်တော်တွေပါအဲ့ဒီတုန်းကပေးသက်တယ်ဆိုလို့ရှိရင်ဒီနာမည်ကြားနဲ့ပြန်ပြီးမှတ်မိလောက်ပါတယ်မှတ်မိလောက်ပါတယ်ဗျာနော်စစ်ဆက်မပြတ်ကြိုးစားနေကြတဲ့လူငယ်လေးတွေအတူယူနိုင်အောင်ရဲ့ပြန်လည်ပြီးတော့ကသူတို့ရဲ့ဟိုးတုန်းကလှုပ်ခဲ့တဲ့အလုပ်ကလေးတွေကိုပြီးမိဘများလဲတင်ပြရင်းဟုတ်ကဲ့ဒီအစီအစဉ်လေးကိုပြန်ပြီးတော့ကအစီအစဉ်လေးရခြင်းဦးဗျအဲ့တော့ဝင်ရောက်ပြီးတော့အထူးပွဲမှာဆင်နွှဲပေးကြမယ်ဆရာလူရှင်တော်များဖြစ်ကြတဲ့ဦးဆိုဖီဦးစံပေါ်အတွဲနဲ့ဦးမိုးကျော်ဦးငွေမိုးတဲ့အစင်းလေးဖြစ်ရင်စင်းမော်ကြွပါလို့လေးစားစွာဖိတ်ခေါ်ပါတယ်ခင်ဗျာတောင်မြုံမြန်ရွက်ကတော့ဦးဆိုဖီနဲ့ဦးစံပေါ်ပါဟုတ်ကဲ့ရွက်ကတော့ဦးမိုးကျော်နဲ့ဦးငွေမိုးပါဒိုင်လူကြီးလုတ်တဲ့ဒိုင်လူကြီးလုတ်တဲ့လူတွေကလည်းသူတို့မြောက်ပေးပုံရပါတယ်ခလေးစီကပြန်ငှားလာပုံရပါခင်ဗျာအဲ့တော့ဦးဆိုဖီနဲ့ဦးစံပေါ်ကအရင်ဟုတ်ကဲ့အရင်ဖြော်ပြီးပေါ့နော်ဘယ်လိုခေါင်းစဉ်လေးနဲ့အောက်မှာဖြော်ပြီးပါလဲပြောင်းထွေးလာတောင်းပြောင်းထွေလာဟုတ်ကဲ့ဟုတ်ကဲ့ဒီဘက်ကဦးမိုးကျော်နဲ့ဦးငွေမိုးကြတော့ဘယ်လိုခေါင်းစဉ်လေးလဲနှောက်ခဲ့ဟာတာနှောက်ခဲ့ဟာတာကိုခေါင်းစဉ်နဲ့ကိုလာကြဖြစ်ပါတယ်ဟုတ်ကဲ့ကိုခေါင်းနဲ့ကိုပါကိုခေါင်းနဲ့ကိုဆိုကိုအောင်ခေါင်းခံကြပါနော်ဒါကြောင့်ဟာတာချစ်တဲ့မိဘပြည်တော်ခင်ဗျာတောင်းပြောင်းထွေလာဆိုတဲ့ခေါင်းစဉ်အောက်ကဦးဆိုဖီနဲ့ဦးစံပေါ်အတွဲရဲ့ပြက်လုံးလေးမြောက်လည်းခန်းစားပေးကြပါဦးခင်ဗျာလူရှင်တော်စတာဝင်းနှွှဲကြပါသောသူပြောပြောလူရှင်တော်စတာဝင်းနှွှဲကြပါသောသူပြောပြောဆောင်းစံသောကောပွဲတော်ကောင်းရင်ညာဟာညာလူလူအပေါ်ကောင်းလိုက်တယ်ဗျာကောင်းလိုက်တယ်သားရှင်မဒီမောင်ပဲကြီးလို့သူရိုက်တာမယ်ကျွန်တော်မပြောက်ပါနဲ့ကိုဆိုပြီးအစောနဲ့အကပြလုံးလေးနဲ့ရင်နာတွေသုံးရရင်ဟောဒီခွဲထဲမှာခမရကျွန်တော်အလားဆုံးပါပဲကိုဆိုပြီးခမရလာတာမဟုတ်ဘူးတပ်ပြီကျွန်တော်မနိုင်ပါနဲ့ဗျာကိုဘမလေးဘုရားနဲ့နိုင်တာဘုရားနဲ့နိုင်ပါနဲ့ခင်ဗျာလေလူမျိုးတရားဓမ္မနဲ့မတည့်လို့ညတတ်ပင်ထားတာဒီမမြောက်တယ်တော့မမြောက်တယ်အဲ့ဒါဆုံးပါပဲအနည်းဆုံးပါပဲဟုတ်ကဲ့အစအဆုံးလည်းကြည့်ကြပါခင်ဗျာဒီဒီတိုင်းတရင်ကြီးလို့ဖြစ်ကိုဆောင်တရင်ကြီးလို့ဖြစ်ကိုဆောင်ရှောက်ရှင်မင်းသမီးတွေချာဒီကောင်ဘာလို့ချောပါလဲရုပ်ရှင်မင်းသမီးတွေချစ်အောင်ဘယ်သူနဲ့လဲကဲရမီဖွေးဖွေးချီအောင်ဒီကောင်မအောင်ချောချောပါလေဖွေးဖွေးမြန်နေတဲ့နိုင်နေမျိုးလိုက်မယ်မိုးရကိုလေအတွင်ရေကြောင်ကိုဆိုပြီးခင်ဗျာအခုဒီမှာဆိုနေ
မိုးရွာမလေးကကျွန်တော်ခန်းထဲရောက်လာပြီ ဟိုဒူပေါ်လာလား ပြက်ကလေးဘူးရောက်လာပြက်က သူ လေး တို့အတွက်ရေကြောင် ဟုတ်ကဲ့ ဆိုပြီးကြီးတော့မထွက်နိုင်ပါဘူးလားကလာဟာဘိုးဘက်ကခွန်တော်ကပနာမနဲ့ငါတို့ကပြူတာကိုဆိုပြီးတာခင်ဗျာ ဇာဘောကြီး ကိုဆိုပြီးဆိုတာတခြားတော့မဟုတ်ပါဘူး မရှိပါခင်ဗျာ ဟိုလွန်ခဲ့တဲ့မြမကန်ခင်ဦးပေါ့နော်တယ်လီဗေးရှင်းခင်ဦးမှာ ဟုတ်ကဲ့ ကိုမင်္ဂလာဆိုဒီမိုးကျော်ဆန်းရွံ့ရယ်လို့ပြက်ခဲ့တယ်မိုင်90ပတ်ဝန်းကျင်မှာကတ်တော့ရရိုက်ခဲ့တယ်လူရှင်တော်ပါပဲ ဟုတ်ကဲ့ပါခင်ဗျာ ခင်မကောင်းတော့88မှာဆိုပြီးလို့နာမည်ပြောင်းတယ်ခင်ဗျာ မှန်တယ်ခင်ဗျာ အဲ့ဒါဒီမန္တလေးမှာဇက်ထောင်နေ ဟုတ်ပါ ဟုတ်ကဲ့ မှန်တယ် ဇက်ကတော်တော်ကောင်းနေဗျာ ဟုတ်တယ်ဗျာ တချီမှမကားကလေ အဲ့ဒါလို့ဆိုမှာ ဟောကိုစုပြီးရဲ့ ဇာဘောကြီး ကျွန်တော်တို့အခုဖြေးပြောတဲ့ပွဲရတော့လူရှင်တော်စတာအထူးပွဲဗျာ မှန်လိုက်ပြီဗျာ အဲ့ဒီလိုအထူးပွဲမှာပါဝင်ဖြေးပြောခွင့်ရတော့ ခါတဲ့ရွှေလေးနဲ့ကြွေးမလား ဘုန်းကြီးစရာမကောင်းဘူးလား ဟာ ဗျာ ကုန်းကြီးလည်းကောင်းတာဗော အမေဂုံကြီးစရာကောင်းတယ်ဆိုဂုံစရာခဏတည်လို့လား ဟာကုန်းဆိုတာသိတာဗော မဲဆိုသမား ကုန်းဆိုတာကချင်းလီ ဟုတ်တာ ကုန်းဟေးကုန်းဆိုတာဝေးဖို့ခေါ်တယ်ဝေးဆိုတာရေလို့သုံးရင် ဒီကြောက်မပြောနဲ့မချိုက်ဘူးဒီကြောက်မပြောနဲ့မိုးကတော့ငါတည်းကြောက်တယ်ဒီရေတော့ တချင်းပါ ဟုတ်ကဲ့ချင်းတော့ ကိစ္စမရှိဘူးဘိုးလည်းကိစ္စပြအားလုံးဒီသူတွေကထောက်ကမှာလို့ဆင်းနေပြနေပြီ ဒီကြောက်တိုင်းတိုင်းဒီလုံး တကယ် ခမရခုလို့ပြောနေတာကျွန်တော်သိတယ် ဘာသိလဲ ခမရပညာမတတ်ပါဘူးဗျာ သိတတ်တာဘို့ဆိုပြီး ဟမ် နော်ငါနဲ့သားကတည်းကဒီလိုမှလှုပ်ရှားလာတယ်သိတတ် ဟုတ်ကဲ့ ဟုတ်တယ် ဟိုအဒီက ကြိုက်တာပြောကြိုက်တာမေး ဟော အကုန်တက် ဟောဒီလိုလား အင်း ကျုပ်လက်ဆက်တတ်တယ် တကယ်တတ် ဟောတတ်တယ် စိတ်ရင်မေးမယ် မေးချင်တာမေးစံပေါ်တော့မူလာတန်းအောင်ဆုံးနေ ဘယ်လိုလုပ်လဲဘို့ ကျုပ်ကမူလာတန်းအောင်6နှစ်လောက်နေရတာကြောင်းပြော တိုက်ရင်ဆိုပြီးမေးမယ် မေး ရှင်းနေတယ်နော် ဖြေးနိုင်တယ် ကောင်းပြီကဲကာကြီးခါဝေးဘယ်နှလုံးရှိကဲဘာကြီးတက်တယ်ဆို 33လုံး မလီတီတော့မယ်ဘာတက် ဟာပြီ ဘာလဲ33လုံး 33လုံး ကျုံမိတာကာကြီးခါဝေးနှလုံးနဲ့မိတာကာကြီးခါဝေးနှလုံးနဲ့ပဲရှိတယ်ဒီကြီးမှာပါ ကခံရတယ်ကွာထမေးထမေး ဘာထပ်ပြီး ထမေး အခုကာကြီးခါဝေးအလေလုံးကဘာတော့ ခလေးလေးတွေတော့မေးသိတယ် ကလေးလေးသိတယ်ခင်ဗျားမသိလားသိတော့မယ် ။အော်ခုခေတ်ကငါးရမ်းနဲ့ပြိုင်မနိုင်နဲ့ငါဘူလာရမ်းနဲ့ပြိုင်တော့မနိုင်ဘူးဟာ တိတ်ထွားနေ ။အလကားပြောတော့ပါ။ခိုင်းကောင်းရဲ့လေလုံးကဝါနှလုံးဘူးထဆင်ဒူ ဝါနလုံးတာစီလူ ဟုတ်ကဲ့။မူလာ ဟုတ်ကဲ့ဟာစလူပြီးတော့ဘာလို့ ဗဒါတွေ ဒါတွေပြီးတော့ တောက်ချိုင် တောက်ချိုင်ပြီးတော့ နာငယ် ငယ်ပြီးတော့ ပတ်စော ပြီးတော့ ဟောက်ထုံ ဟောက်ထုံပြီးတော့ ဖချိုင် ဖချိုင်ပြီးတော့ ဘာကုန်း ပါကို ဟုတ်တယ် အာဟိုအာကကြီးကောင်တော့တော့ဘာလုံးလဲ အာ အာနဲ့ဘာနဲ့ပေါင်းတော့ အဖ အေး အော်ခမရဒီလိုပေါ့ ဟုတ်တယ် ဒီလိုမေးလို့မေး ဘာဖြစ် ဒီလိုပြိုင်နေတာကပဲအလောင်းစားနဲ့ပြိုင် အောင်မ အလောင်းစားနဲ့ပြိုင်နေ ခင်ဗျားလောင်းသားဝါသနာပါ ဟုတ်တယ်အလောင်း အေး အစာအလောင်း အေး အစာ အတူပါဟောလောင်းစားနဲ့ အလောင်းစားနဲ့ပြိုင် လောင်းသားနဲ့ပြင်ပြီးရပါတယ်ရော့ပါလားစကတာခွက် ဟာမေးကြိုက်တာမေး ကြိုက်တာမင်း မေး စကတာခွက် မေးပါ ကောင်းပြီမင်းပြီနော်မဖြေနိုင်တော့အကြောင်းသိမယ်ကောင်းပြီဟောရှေမာဂျုံပေါက်ကောင်းမှာဘိုးရောက်ရေသာတောက်ပြီးသေးမပေါက်အဲ့ဒါဘာလဲဖြေ ကြက် အေးကျက်စားတယ် ဟာလေ တင်းကြီး ဟောဒီလိုလားစားတယ်စစ်တကောင် စားတယ်တိုက်ကျက် မတိုက်ကြမေးသွားတယ်မင်း ဟေး မင်းဖြေနော် ဟိုတက်လောင်းချ မင်းဟာမင်းနော်ကောင်းမှာကတော့ကိုမဟွာဖို့လက်မပရိကုန်အဲ့ဒါပါလေပြော အဲ့ဒါပေါ်ကြီး မားတယ်စားတယ်ဥစင်း ဟာဦးစီ ဟုတ်တယ် စားတယ်မာတယ်ဘုံကြီး ဟာမားတယ်စားတယ်တော်တယ် တော်တော့မေ့သွားတယ် ပြန်နေနေကြိုက်တာမေး ရပါတယ်ကမေးပြီကွာ မေး တော်တော့ခွေခွေနေတော့စင်းနေခေါင်းမှုဝေးအဲ့ဒါဘာတော့ ကောင်းမှုမေးပေါ်တယ်စားတယ် စ
စားလို့ရမလားဟေးအဲ့ဒါချီစုပ်လားပိုးစုပ်လား ဟေးအဲ့ဒါချီဆုံး မှားတယ်ပိုးစုပ်စားတယ် ဟောပေးကွာလိုချူပေး ဘာခေါ်ရဘာလို့လဲဟုတ် မင်းကဒီလိုလား ဝေးပါ မင်းတက်တိရှိလားမင်းတက်တိရှိ ဆိုပြီးတော့စိတ်ခေါ်လား မင်းတက်တိရှိ ချောင်းစိတ်ခွင်းတိမ်ပေါ်လေးလိုက်တယ်ညာ တော့တယ်တော့တယ် ခေါင်းမှာတန်ခမောက်ရှောင်းမှာချီပေါက်ဟေး ဘာလဲတက်တိရှိလား တက်တိရှိတကောပြကမနာနဲ့တကယ်တက်တိရှိပြီးဆိုပြီး ပြောမနေနဲ့မင်းပြောမနေနဲ့ ဘာလဲ ဟဲ့ကောင်ငါတတော်ကိုရှောင်းငါဒူးကိုရှောင်းဟဲ့အရှောင်းမတိုက်ရင်ပချောင်ပြတ်မယ်ဟဲ့အတန်အခက်နဲ့နန်ဆက်ကဝေဘုတ်ဒီဘုတ်ချီဆောက် ဘာချလာပါ မင်းတက်တိပြော တ မ ကူ ယ် တိတ်ကြောင်းကောနော်တကောပြကမနာနဲ့တကောပြကမနာနဲ့ကလပြူဆိုးငါမခံဘူးဆရာကသဘောထားတယ်ကဆိုပြီးတော့3လလောက်ပြောင်းတယ်ဘယ်ရောက်နေလဲမ ဘေးအောင် ငါခို့လို့ချက်ခံရတကယ်ဘုရားကြီးတတိရှိတယ်ငါတို့ဗမာပြည်နောက်ဆုံးအုပ်ချုပ်သွားတာဘယ်မင်းလဲ ဟာလူမင်း ဟောတီပါပြီ ဟောဟဲ့တီတီ တီပါမင်း တီတီ တီပါမင်းကိုအင်္ဂလိပ်နဲ့ကျဆိုရမန္တလေးစင်ပြီးတော့မှနန်းနန်းနဲ့မှပွက်ဖမ်းနေတော့မှဘယ်လိုပုဂ္ဂိုလ်မတားရဘူး ဟာ ဘောဆိုပြီးရှစ်တိုးပြီးတောင်းနဲ့ပြောတယ် ဘယ်လိုပြပြောလဲ ဘယ်ခေါ်သွားကြမလို့တော့ ဟောမေတို့ တကယ်တတိရှိတာအင်္ဂလိပ်ကြီးကမုတ်ခဲ့ဖူးဒီကကြီးမင်းလာချမ်းမဲတော့ပါတယ် ကြောက်သွားလို့လား ကိုမင်းနဲ့တောက်တာ နင်းတော့ငါကြည့်ကြည့်တယ် ငါကြည့် မင်းရင်တော့တချင်းဆရာဆို စာရေးကြီး ဟုတ်လား ဆိုပြီးရေးရတယ်ဆိုတာကကဲနော်ဟိုစာငါရေးတာ ဘယ်ထားလဲ ဟိုစာ ဘယ်ထားလဲ ဟိုတို့ဥပိန်တရာကိုငါရေးတာ ဟုတ်တယ်ဘယ်လိုလဲ ငါမရောက်တာလားကဲတကယ်တော့လားဆိုတော့ရေးတာအဲ့စာဟိုတိုင်ပေါင်းရဲ့ထောင်ကျော်နဲ့တိုင်ပေါင်းရဲ့ထောင်ကျော်နဲ့လည်းမပြင်းနေခင်းနဲ့ဥပိန်တရာဆိုရေးရလေ တော်လိုက်တာ ပါတော့ ဒီမှာအင်္ဂလိပ်လိုမင်းနေရမှာမဟုတ် မာအင်္ဂလိပ်လိုတက်တယ်ခုကတိုးတက်နေတဲ့ခေတ်ဘူးချိုကျောင်းသားလေးတော့အင်္ဂလိပ်သင်ရတာအင်္ဂလိပ်လိုမတက်ယူသွားမှာပေါ့ ဟာဒီလိုဆိုရင်ငါမေးပြီ1 ကောင်းပြီဝမ်းယောဂဖြစ်တဲ့စားတာတွေမစားပါနဲ့တော့ဘယ်ခါပြောဘယ်ခါပြော ပေးရလဲတောင်းတဲတဲ့ကြောင်မှမကြွေးပဲချိုးမဲ့သူလည်းနဲ့ပေးကြပါကြိုး တက်စားတောင်းပြီးသေးတယ် 2 မလိုက်တာတာတူကိုနန်းနေတာပဲ အဖေကြီးကနင်းတာကို ငါတော့ဝါဒနာဟိုဖေးကိုပြတော့မပြန်နိုင် 3 တတိတိသုံးနဲ့စဉ်းစားရင်းနေပြီအောက်တန်းကျနေကောင် အဖေမလီမန်ချုံးမှန်နော် ဟုတ်ပါ အဖေတော့ကျူးကျော်တဲ့ချောင်းတယ်ဖို့ ဖိုးချူတယ်သူဒီဖိုးချူတယ်ဆို အဖေဘယ်ကတော့လဲဘိန်းချတယ်ဆို ဒီလောက်ဝါဒနာပဲ ဖိုင် ဒီကိစ္စနဲ့အိမ်မှာသူကြီးလာပြီးတော့မိကဖိုက်ကြတယ်တော့ဒါတိုင်နေ ဟောချစ် ရှိ ဟုတ်တယ်ချစ် ရှစ်ခိုးကြငါတောင်ပဲရှိတယ်ရှစ်ခိုးကြငါတောင်ပဲရှိတယ် သူကဖျားနေနိုင်တေတော့မယ်မြေကြီးမြေမြူတော့မယ်အချက်ပဲ ဆက်ပြပြရသေးကြည့်တယ်တောင်းနေမတောင်းနေ အဖေတော့ညနေတစ်ပိုင်းချလို့ညနေတစ်လောက်တော့မှာပေါ့အေး အဲ့တဲ့ချိန်လေးပဲဒီမျက်နှာကောင်းအဲ့တဲ့ချိန်လေးပဲကောင်းတယ် ဘယ်လေအဖေကမရပြောတယ် ဟုတ်တယ် အဖေကလူတိုင်းတာတဲ့ ဘာအိတ်ပဲ ညလုံးပွင့်နေနိုင် နိုင် ဟုတ်တယ် ဟိုနိုင်ဒီတိုင်းမှာအေးစေးသမီးတောင်ပြောမြောက်ပြောနေမိကိစ္စနဲ့အိမ်မှာလာပြီးတော့ဖမ်းပြီးရေချုပ်ခန်းရပဲချုပ်ခန်းရပဲ အဖေပဲပြောတယ်လေအဖေမှချောင်းကြီးကြီးတဲ့ထဲကနေလူရောက်ဆိုင်ရော့တယ်ချိုး ဟိုကောင်းပြောပါ တန်း ညနေရညနေတူရပဲ ဩမျက်နှာကြီးအများအားတင်းနေတာ ညနေ တာကြတော့မျက်နှာတင်းနေမျက်နှာကြတော့လေနှာရောတွေတင်းတော့ခလေးတွေတင်းတော့ခလေးတွေတင်းတော့ ဟုတ်ပြီဩညနေတော့ကောင်းတယ်ဘိုးလိုက်ပဲဘယ်တော့တည်းရှိလို့ ဟောမယ်လေတတိရှိတာတပါးလေးပြောနေ ဟာ မင်းကမသိလို့မေးတော့ မင်းပြော မင်းသားတယ်ရတယ်ဆို အချိန်တော့ကိုယ်ပဲခေါင်းလာကြတယ်မင်းသားဟာသာမင်းသားကျွန်တော်ဆရာကြီးရှိ ဟုတ်လား ကျွန်တော်ဆရာကိုဘိုးကျော်ဟာသာမင်းသားပဲနော်ကိုမင်္ဂလာတို့ကိုဆိုနေလို့ကျွန်တော်ဆရာကြီး ဩဟုတ်ကဲ့ ကျွန်တော်တို့ကကျွန်တော်ပြတ်သက်ပြီးမင်းသားတို့သူတင်ပေးတယ် ဟုတ်လားဆရာလေးနာမည်ပြောနေနာမည်ပြက်နေဆို ဟုတ်တယ်ကတော့ဘယ်လိုလဲ အဲ့တော့ရှင်းပြအောင်အောင်မေပါဗျာကျွန်တော်ဟိုတုန်းကဦးစိန်ကရုံးလို့မင်းအောင်ဗလာကိုကျွန်တော်ချိဘူးတယ်ဗျအဲ့ဒါလေးကြီးပြန်တတိရတယ်ဗျာ ဟောဆိုရင်တို့မယောင်လားလေကျော်လေး ဟုတ်ကဲ့ဒီကြောင့် ရှင်း အဲ့ ရှ ဒါ င်း ဒီ တယ် လိုဗျာခင်ဗျာမင်းအောင်ဗလာလို့ကျွန်တော်ဦးစိန်ကရုံးလို့ မယောင်လား ဟုတ်ကဲ့ဗလာလို့ မယောင်လားမယောင်ထက်တယ်လေးကိုဓာရီပေါလိုက် အေး ကဲ ဟိုနမရေမင်းအောင်ဗလာရေ မမောဖြတ် လူစမမီလာတွေလာချော်ညာနေတာမျိုး ဘုံလေးရောက်သူကသူအတန်တူရမှာလေ ဟောဒီလိုလား အေး နမရေ
毛不来耶！毛骗，基本努力，西本努力，跟那个口的不我是那个毛毛都3年的，从看你给我抓家没？学那个我抓家没？妈个，我是那个毛毛都3年的，学南头你给我抓家没？没来农呀，没来不骗啊！去过了弄，没有的对，我妈个。去玩了，你们别人要多对的我。毛也来了，别人的去过。我地了啦。妈妈别。那么你去那个，我好进来快，来开吧，来开吧。哦，没来农呀，没来不骗。我到人家了，毛谈了考完没？来吧没？我到回家了，毛背了考完没？来吧没？我到有家吧。咋来干毛耶？干嘛？来的。家务这边的养我们干的，就那里头家嘛没了。你上你的，我来接。那也讲。我到我家了，我不要考了，我不要来哦啊！嘿嘿，来吧不多，谢，我这边我这边多的。好，那么，来给吧，快，那你那边。我来来不，巧克力，没来不来，这老总巧克力都，你们来这干嘛？你那边在啥？你那边来洗地面，我说别，呀，清楚那个升学的路干部系列，没那个面，他叫干的干部，他比较多楼家呀没。谁的一里包呀 ？OK， 那叫这种散步，你看手臂，马把路线。混路家路搬家业，升学说那个，青年路升学那个担保面里头，我到了那不得家个，喏。OK。第四等看那上南路大家的，要是来单路，那是过手皮。什么意？那家伙。ဦးရခင်ဗျ ဖေရကြီး ဦးဆိုဖီနဲ့ဦးစံဖို့အတွက်ပါ ဟုတ်ကဲ့ဗျာသူတို့လေးတွေပြတ်သွားတာပြန်ကြည့်ရတဲ့ခါကျပြန်တော့လည်းပဲလူငယ်တွေလက်မှတ်သားဆရာရှိသလိုရှေ့တုန်းကအလုတ်ကလေးတွေပြန်တွေ့ရတယ်မျက်နှာမူမျက်နှာပေါင်းပေးယူချိတ်ဆက်ကလေးတွေအော်ဒီလိုပါလားတခါတလေကျတော့ကြည့်နေရင်သိမသိတာဘူးဟုတ်ကဲ့တေးသေးချာချာဂယုဆိုင်ပြီးကြည့်လိုက်တဲ့ခါကျတော့မှကွာခြားမှုလေးတွေတွေ့ရတယ်လူရှင်တော်တွေကတရေလေးတွေ မှန်တယ်ဗျာတမိုးရှိပါလား မထိုးတဲ့ဟာတွေကိုပေါ့လေးတရေမှန်မှန်ကြည့်ရတာပေါ့ဗျာ မှန်တယ်ဗျာ နောက်ပြီးတော့ကျွန်တော်တို့ပြတဲ့ပြလုံးတွေပြန်ပြီးတော့လေ့လာကြည့်ခါကြတော့ဒီဘက်ခေတ်အထိကိုဒီပြလုံးတွေကရေစီးချောင်းတိုင်းမျောပါလာတွေ့ရတယ်နော် အမှန်ပါတော့ခေါ်တယ်ကျွန်တော်တို့ပြက်လုံးဆိုတာအထူးအထွေပြန်ပြီးတော့ပြောင်းသွားတာတော့မရှိဘူးဟုတ်ကဲ့ဒီကြောရိုးပေါ်မှာပဲခေတ်ရဲ့စကလုံးလေးတွေနဲ့အသုံးနှုန်းလေးတွေပြောင်းထည့်ရင်းနဲ့ပဲဒီဥစ္စာကပြက်လုံးကောင်းလေးတွေပြန်ဖြစ်သွားကြတာ ဟောဆရာနေဝင်းမြင့်ရေးတဲ့ဝတ္ထုတို့တွေကလို့ပေါ့ဘုရားပွဲစရာလှဲလေးလို့ပေါ့ ဟုတ်ကဲ့ နော်ဆေးတုပ်ပြီးတော့အစ်စ်ပြန်လှုပ်လိုက်တာပဲပေါ့ ဒါပါပဲကဲဒီကနေ့အစီအစဉ်လေးကိုအဓိကပံ့ပိုးကူညီပေးတာကတော့အော်ရာမင်းစီယာပဲဖြစ်ပါတယ်ဗျာ မှန်ပါတယ်ယနေ့မျက်မှောက်ခေတ်လူနေဦးဘဝသည်ပြိုင်ဆိုင်မှုများခြင်းကြောင့်စိန်ခေါ်မှုစိုးရိမ်ပူပန်မှုလိုအပ်ချက်များများပြားမှုကြောင့်စိတ်ဖိစီးမှုအနည်းနဲ့အများဆိုလို့နေ့စဉ်ရင်ဆိုင်ကြုံတွေ့နေရပါတယ် မှန်ပါတယ်ကျမ်းမာမယ်ဆိုလို့ရှိရင်တော့အစစရအောင်မြင်မှာပဲ ဟုတ်ပါတယ် နောက်အဲ့တော့ကိုကအားကောက်ပြီးတော့စိတ်ဖိစီးမှုကိုဒီဝေးစေဖို့ဆိုလို့ရှိရင်တော့အော်ရာမင်းစီကိုတနေ့တစ်လုံးမှတောက်သုံးကြဖို့လိုအပ်ပါလေ အော်မင်းစီမှာဗီတာမင် C နဲ့ဗီတာမင် B1 B2 B3 B5 B6 B12 တို့ကိုအချို့ညီကြီးပေါင်းစပ်ပြီးပေါင်းထားဖြစ်ပါတယ် ပေါင်းလိုက်တာ ဒါကြောင့်အော်မင်းစီကိုတနေ့တစ်လုံးတောက်သုံးခြင်းအဖြစ်နဲ့စိတ်ဖိစီးမှုကိုရှော့ချစေနိုင်ခြင်းစိတ်ကိုကြည်လင်လန်းဆန်းစေခြင်းအဲ့ပေါ့ကိုခံအားစနစ်ကိုကောင်းမွန်စေခြင်း ကောင်းမွန်စေတယ် နောက်ပြီးအုံနောက်နဲ့အာရုံကြောလှုပ်ဆောင်ခြင်းများကိုလည်းကောင်းမွန်စေခြင်း မှန်တယ်ဗျာ ထိခိုက်ဒဏ်ရာနဲ့ခွဲစိတ်ပြီးအနာများကိုလည်းအကျက်မြန်စေခြင်း ကောင်းလိုက်တာ နလန်ထအစသူများကိုလည်းအမြန်ဆုံးပြန်လည်ကောင်းမွန်စေခြင်းစတဲ့ကျမ်းမာရေးကောင်းကျိုးတွေရရှိမှာဖြစ်ပါတယ်ခင်ဗျာဒီနေ့ပဲအော်ရမင်းစီကိုအနည်းဆုံးဆိုင်မှာရယူလိုက်ပါလို့တို့ကြီးတို့ရဲအာမခန္ဓာခင်ဗျာ ဟုတ်ကဲ့ ကဲပိသက်ကြလည်းအထူးပွဲလေးကိုမျောလင်းဆောင်စာယူကြည့်ရှုအားပေးနေကြတာဗျာ ဟိုရှေ့ကရည်သွားတဲ့ဆရာကြီးတွေကြည့်ပြီးတော့နောက်ကဆရာတွေကဒီတက်များရည်ရပါမလားတချင်းတွေကြီးပဲဆိုနေမလားဘာတွေလောက်ကြမလဲမျောလင့်နေတယ်ခင်ဗျ နောက်ကဆရာကြီးတွေကြတော့ဒါပိသက်တော်တော်များများသိခဲ့ဆရာကြီး ရင်းနှီးနေတယ် ရင်းနှီးနေဆရာကြီး ဟုတ်တယ်သူတို့ညာလို့မရအောင် ဟုတ်တယ်ဦးမိုးကျော်ဆိုတာလည်းဥဆိုနီတေးပြီးကြံခဲ့တာသူက ဟုတ်တယ်သူလည်းမကြပါဘူးအောင်မြင်မှုတွေကိုစင်ငယ်ရယူသွားမှာပါနော် နော်ဦးငွေမိုးဆိုရင်လည်းဒါသင်ရဆိုတာလှမ်းလှမ်းတော့ဝမလေးငွေမိုးဆိုပြီးအောင်မြင်ခဲ့တဲ့ တကယ်ထိတ်ဆုံးကပုံကိုယ်တွေ ဟုတ်ပါတယ်ခင်ဗျနော်ဒါကြောင့်ဟာတချစ်တဲ့မိဘပြည်တော်ခင်ဗျာနှောင်းခေဟာတဆိုတဲ့ခေါင်းစဉ်အောက်ကဦးမိုးကျော်နဲ့ဦးငွေမိုးရဲ့ပြက်လုံးလေးမြောက်လည်းခန်းစားပေးကြပါဦးဗျာ
ခွန်းတော်ဆိုရမယ် ဘုံမိုးကျော် ခင်ဗျာခင်ဗျာ ဒါသမက်စင်ပဲဗျ မှန်ပါတယ်ခင်ဗျာ လူရှင်တော်လေးစထွက်လာပြီဆိုပြီးခွန်းတော်နဲ့ပေးတယ်မေးစရတာပေါ့ လူချင်းတော်စားခွန်းတော်ကဆိုင်းစာဝက်လက်ခုတ်ကရုပ်သေးစာမြင်းရုပ်ကမျက်လက်စာဆေးလုံးအောင်ဆိုတာတမန်စိရှိပါဗျာ ကျွန်တော်တို့ပြောတော်ဆက်အဖြစ်တတ်မှတ်ပါလို့ဒီလိုပရိသတ်ကိုအနာ မှန်ပါဗျာ နော် ဟုတ်ကဲ့ ကဲကျွန်တော်ခွန်းတော်ဆိုမယ် ဆိုပြဆိုပြ စီဆိုမယ်နော် ဟုတ်ကဲ့ ဒီမိုကရေစီလူပေါင်းဝါစီတို့ဒီမိုကရေစီလူပေါင်းဝါစီတို့လူတွေလိုချင်တဲ့ဒီမိုကရေစီကိုက မှန်ပါဗျာ ဦးဆောင်ပြတာကဒီလွတ်တော်ဦးရေအတင်ပြောင်းဟောင်းကိုဦးရေခမညာဦးရေခမညာအတင်ပြောင်းဟောင်းဒီကိုစနေဟောင်းကိုလည်းလမ်းကကျော်ချာမတော်မူပါသာကိုယ်စရတော်များပြမညာပြီ မှန်ပါဗျာပြမညာ ဒီလည်းပြမညာရပြီဗျာ ဟုတ်ကဲ့ နေမနာညာမနာပေါ့နော် မှန်ပါဗျာ ဟိုနေရာရေးကြီးဒီနေရာရေးကြီး မှန်ပါ မတဒုက္ခတွေများ ဟုတ်ကဲ့ ဒါတော့ပြမညာပြီ မှန်ပါဗျာ ပြမညာပြီခင်ဗျာအမီလာလာအမြန်ရှင်လို့မြန်ပြီပေါ့စံတီအောင်ဒီလွတ်တော်ကြီးကဟိတ်လာတယ်ညဉ့်ညံ့ညသေးလား မှန်ပါ အပြည့်ခတ်ကြီးရဲ့ဆဲကြပါလေလား မှန်ပါဆုတောင်းပေးရ ရေလေဘေးမိမေဆိုးဘေးခိုးဝေးကခိုးဝေးက မှန်ပါ ခင်ဝေးကြပါလေဟာဟာဒီညာ မှန်ပါ စတားပရင်ကြီးများနေတော့ ဟုတ်ကဲ့ ကျွန်တော်စတားမှလည်းတိုင်ခင်ဗျားလည်းတိုင် မှန်ပါတယ် တော့ကြကွာဒီလူကြီးတွေတို့အမှတ်ပေးနေတာ ဟုတ်ကဲ့ တို့တော့လည်းမတက်ဘဲနဲ့အမှတ်ပေးနေတယ်လို့ မှန်ပါ ဒီလိုဖြစ်မှာဟမ်အဲ့တော့သူတို့လည်းမတူတာလေးတွေပေါ့သူတို့လည်းနမူနာလေးတွေရသွားအောင် မှန်ပါ ပညာလေးတွေရသွား ဟုတ်ကဲ့ ဒီနေရာမျိုးကဒီခုနကဆိုရ ဇမုတိပါလက်တောင်ကျော်ဘောပါနေပြီထင်တယ်ကျော် ဟုတ်တယ် တောင်ကျွတ်တက်တိတပြေးမီဖေးရွှေစီကြီးတို့မချားတယ်နော် မှန်မှန် စင်ပွေမျိုးပွေနှုတ်ပွေတောင်ဆိုပါဗျာ မှန်တယ်ဗျာ ဇမုတိပါဆိုတဲ့နေရာမှာမင်္ဂလာရှိတာပြောရင်မင်္ဂလာရှိပါတယ်ဗျာ အမြင်မှနမိတ်အတိတ်မှသဘောအတန်မှလက်ဆောင်တဲ့ မှန်ပါဗျာ မြင်တွေ့ရတာနမိတ်လို့ခေါ်တယ် ဟုတ်ကဲ့ အတိတ်ဆိုတာတဘောမှခင်ဗျ မှန်ပါတယ်ဗျာ အတန်အပြင်ပြည်သက်ကိုလက်ဆောင်ပေးလိုက်ပါပြီ ဟုတ်ကဲ့ နော် ကျွန်တော်တို့ကအထူးစီစဉ်ဗျ ဟုတ်တယ် ကျွန်တော်တို့ကလူရှင်တော်ရွှေဖလားကတော့ရွှေစတောက်ပြောင်းလိုက်တဲ့အချိန်ထိ မှန်တယ် ကျွန်တော်တောက်လျှောက်ထိုင်ထိုင်ရတယ်ကျွန်တော်ပြင်နိုင်ထိုင်တာပါ မှန်တယ်မှန်တယ် ထိုင်လူကြီးနေတယ်နော် ဟုတ်တယ် အဲ့တော့ခုကအထူးစီစဉ်ဆိုတော့တက်ကြီးရွယ်ဝတွေကိုဒါအထူးစီစဉ်ချုပ်ရေးပါဗျာ ထူးမှလည်းမြူးမှ မှ ကို န်ပါဗျာ ဟုတ် ဒါကျွန်တော်ဟာလည်းရှင်တိုက်ကြွရတော့အဲ့တော့ကြီးစရာလေးတွေဆက်ရတော့မယ် ဟုတ်ပါဘူး ကြီးစရာပြောရမယ်ဆိုကျွန်တော်ပါနဝအိတ်တမ်းနဲ့သိကြပါလိမ့်မယ် ဟာသိတာပေါ့ ပါနဝမျက်လက်ဆရာသူမိမစောလိုက်ရင်ထမိန်ချုံနဲ့လက်ရဖြစ်တယ် လက်ရဖြစ်သွား ကျွန်တော်မိမထမိန်ချုံနဲ့ဖျဲပြောင်းသားပဲကျွန်တော်လက်ရဖြစ်အောင်တော့မလုပ်တတ်ဘူးဟုတ်ကဲ့အဲ့တော့မျက်လက်ဆိုတာကျွန်တော်မျက်ပင်လေးကိုမျက်လက်နဲ့လှည့်တယ်ဒါမျက်လက်လို့ခေါ်တာ ဒါမြင်လိုက်လို့ နိုင်ငံခြားမှာဒေးဗစ်ကော်မာဖီမြန်မာပြည်မှာစက်ကောမှာနော်မျက်လက်ဆရာကြီးအကောင်းဆုံးမျက်လက်ဆရာကျွန်တော်မျက်လက်ကျွန်တော်တစ်မျိုးတော့ကျွန်တော်ပြပိတ်တယ်မြတ်နော်ကျွန်တော်လက်ထဲမှာဘာရှိ ဘာမှမဖြစ် အဲ့ဒီဘာမှမရှိတော့ကျွန်တော်ဗလာဖြစ်အောင်လုပ်မယ် ဘာမှမရှိတာဘာလာပြတာဆန်းနေတာကွာ အဲ့ဒါကပြောတာခမရကျွန်တော်ပြောမယ်ရွှေမုံကြီးကြီးဆိုတဲ့ဆယ်တန်းကျောင်းသူခုလက်ရှိမတရားစူပါအောင်မြင်တဲ့မိန်းကလေးအဲ့လိုမိန်းကလေးမျိုးချောချောလာခမရမယူချင်ဘူးလား ဟောကိုပြောကြီးဘယ်လိုပြောပါလဲ တကယ်လို့ချင်တာဟုတ်ပြီကျွန်တော်ပြောမယ်လားလိုချင်ကထိုင်လားခမရထိုင် ဟုတ်ပြီ နှလုံးမြင်ကြထိုင်နှလုံးမြင်ကြနှလုံးမြင်ကြဗလား နှလုံးမြစ် ကြားတယ်နှလုံးမြင်ကြတော့ထပ်စီတူတော့ပေါ်တယ်ဟုတ်ပြီနှလုံးမြင်ကြထိုင် ထိုက်မှာသေးသေးလေးနေတာရှိ နှလုံးမြင်ထိုင်ဟုတ်ပြီမျက်စိမိတ်တာမိတ်ထားဆိုဘာလို့မဖွင့်တာ ဘယ်လိုမိတ်ရတာကွာ ဘာသာကဘာမှမပြောရဘူးဗျာဘာမှမပြောဆိုတော့ပိတ်ထားတာတော့ ဘာပြောဆိုပိတ်တာတော့ ဟေးအဲ့မှာကျွန်တော်ရှေ့မှာဟိုဝေါဆောက်ထိုးရေးလက်ဆန်းဝေါဆောက်ထိုးရေးဟမ်
冇တိုင်းမပြောနဲ့ပါဖြတ်ရဲ ဝါဆောင်ထွေးဆိုတော့လက်ဝဲကြီးပြန်ရခိုင်းတယ်လက်ဝဲကြီးအဲ့ဒါ ပထမဒီလိုရဲအခုဒီလိုလေး လက်ဝဲအဲ့ဒါဆောင်ထွေး ဒါဆောင်ဟုတ်ပြီ အလကောင်ကြိုက်ချခလိုက် ခလိုက်ပြီ စတာဘာဝစမလေးလုံးထဲ စတာဘာဝ အင်္ဂလိပ်လိုမရေးနဲ့ဗမာလိုပဲရေးတော့ မဲဗမာလို ရေးပြီလားရေးပြီပေါ်နေနဲ့မော့ကြည့်လက်ဝါးလေးနဲ့ဖြတ်ဟုတ်ပြီအာယုံပြု ဘယ်အားပြီးပါ မိမပေါ့ ဖေးဟာ မရမရကြောက်ပဲကျွန်တော်သိတာ ဟိုမရကြောက်တာမင်းကုသိုလ်ရတယ်ဟာ ဘာဖြစ်လဲ မိမရုပ်သေးအသက်ရှည်မိမရှိခိုးသွားမကြိုးမိမအလိုလိုက်ခိုးရတောင်မကြိုက်ဘူးတဲ့မိမနဖန်မြန်းချင်းအန်ဒီရတောင်ကင်းနေတယ်ဟာ ဟုတ်ကဲ့ဗျာဟုတ်ပြီအာယုဟုတ်ပြီ ဟုတ်ပြီ ဒေချာအိုး အေး ကလကလမနောနဲ့ မနောအိုး အေး ကလမနောနဲ့ မနော အေး အိုးမနောမနောကြောက်ပြန်နေစ ဒေချာမိတ်တာအေးမျက်လုံးမိတ်တာပါလားကွာဟုတ်ပြီအဲ့တော့အာမတိရှာမတိပြောလိုက်သား ဟုတ်ပြီဗျာ အရသာဘလို့နေတော့ ငန်းကြီးနဲ့ ငါညင်နေမှာပေါ့အဲ့ဒါနှက်ချီးတွေ ဘယ်နဲ့ကြီးတယ်ကြာကျွတ်ဖေးဘာလို့ဆိုတော့ အလကားထ အမလေး ဖိုင်မှာကျွန်တော်အိမ်ထဲမှာပေချပြဒါလေးပါတော့ကျွန်တော်ကြော်ပွဲတွေမှာကျွန်တော်အုံးကြော်ပွဲတွေမှာနော်ကျွန်တော်မောင်းနှမ်းခုနှစ်ဖို့ အဲ့တော့မင်းကတော့ဘာလို့လဲ အဲ့အဖြူတစားအနေတစားအဲ့ဒါကျွန်တော်မိမကြည့်ခုလို့ချီမယ်ဒီလိုထုံးလေးဖြစ်သွားအဲ့ထုံးလေးတို့ကျွန်တော်လက်ကယူမဆက်ပဲနဲ့သူ့အလိုလျောက်ထုံးလေးတွေဖြစ်သွားမယ်ဆိုတော့ယုံမ ဟဲ့က တော့ခွက်သွားယူ ဘောလို့ကတော့ပါဖျက်ရဲမျက်လုံးမှာတစ်ပြုတ်သွားမှာ မျက်လုံးတစ်ပြုတ်လို့ရှိမလားဖတ်တယ်မှာဘာမှမရှိတော့ပြတယ်လားမရှိဘူးဟုတ်ပြီရတယ်ဖတ်တယ်မှာဘာမှမရှိဘူးနော်တေချာကြည့်ဖတ်ကလေးတို့ဟုတ်ပြီတေချာပြိတ္တမျက်တော်မခံနဲ့တော့မျက်တော်တစ်ခါလိန်တာပဲမျက်လက်ဆိုတာလက်လှဲတာခေါ်တာပဲ လက်ပြစ်လက် နဝလက်ဆိုတာနော်ဒါလေးမရှိဟုတ်ကြည့်ဒါ1 2 3 4 5 ဟုတ်ရင်တော့မင်းဘုမသက်ဆက်ရှိနေတူပါလိမ့်မယ် နော်အဲ့ဒါတစားစီ ဟုတ် စစ်ပြီးနာစပါနာစပိစစ်ပြီးနာစပါနာစပိစောိဘောလို့ဘောစောဘောလို့ဘောခါကွာဟာစလုံးနဲ့တစားနေပြီးတစားဘွတ်ထုံနာနာတဲ့အုံတော်ဆောဖိ အုံတော့နေတာပဲ ခါကွာဟာစလုံးနဲ့တစားနေပြီးတစားဘွတ်အော်စုံတင်ပါခရီးလေးပြီးစောပိုက်မာရစ်အော်မိမိကအာဇာနီမေးတော့ဒါလေးတော့လည်းမစက်နဲ့ဘယ်မရှိလည်းမစက်နဲ့အလိုလိုထုံးနေဖြစ်တယ်ဆရာမတိတ်မဆောက်နဲ့ထေရမညိုးရအောင်နှတ်ထိုးအကျဟတ်တီအိုင်ဘလူးဟုတ်နိုင်ငံခြားမှာဒိမစ်ကိုပါပြီမြန်မာပြည်မှာဆက်ကောမှာအဲ့ဒီနိုင်ငံကျော်တဲ့ပြည်နယ်ဆယ်တွေကျွန်တော်နဲ့ပြောလို့ဆိုစင်မော်တက်ခဲ့ပါဒီစင်မော်တက်ခဲ့ပါကျွန်တော်ပြန်စင်မော်တက်ခဲ့ဗျာကျွန်တော်တို့ဟာတို့ ဟိုလေဆက်ဒီအတူလေးဘယ်လိုဖြစ်လဲ အဲ့ဒါခင်ဗျာဘာလို့ ဒီအတူလေးဘယ်လိုဖြစ် ဟာဒီအစားလေးခင်ဗျာတော့သိပြီပြည်ကကျွန်တော်အထင်ကြီးနေတာမသိတဲ့ခင်ဗျာပြည်သက်ရှိပြတော့ခင်ဗျာတော့မရဲနေပြီလားတော်မရဲလို့တွဲတော့ကျွန်တော်နောက်သူပြောင်းတော့တကယ်လို့ဟာကိုကျွန်တော်တော့လည်းဟာကျွန်တော်လည်းကိုပါဖြစ်ကြောင်းလည်းမကုန်စင်ကျမဒီကျုပ်ပဲစီပြရမှာတေးပြီးနဲ့ဆက်ပါတက်ခါတာဆုံးမနေရအမနာမတာပြောင်းသွားပြန်ပြီမတာတီရောက်နေပါလားမတာတီရောက်နေပါလားမတာပြောင်းသွားပြီအပါလီကိုကိုတကယ်ဆုံးသွားပြီကျုပ်ရည်ကျုပ်ပဲစီပြည့်ရမှာမင်းရဘူးတကယ်တော့မရှိပြတယ်ဘူး
တိုင်းလာလက်ခံဖို့သို့တော်နေရာလိုက်ဟာကိုကြောက်ကြောက်ကိုမြင်ပါလေပြီဟမ် မသားပြောင်းသွားကြပြီငါတကယ်ကြည့်သေးသွား ဖာတို့ဟာဒီဘာလို့လဲ မသားပြောင်းသွားမင်းငိုချင်းနေငါသိနေတော့မင်းရတယ်မင်းအဆိုးငါပဲခံမလဲငါရှောက်ပြောင်းနေတာပေါ့ ရှောက်ပြောင်းနေမသားပြောင်းနေ တကယ်ကြီး ဟမ် မင်းလည်းဟိုတော့ဟာတာမင်းသားပဲ မှန်ပါတယ် ငါလည်းဟာတာမင်းသားပဲ ဟုတ်တယ် ငါငိုချင်းနဲ့မှာ အဲ ဇက်ထုတ်ဖနှစ်ခုရှိတယ်ဆိုတော့မင်းလည်းချိုးမှတ်တာ ခိုင်ချင်ဆုံးငိုချင်တာငိုတာပြမှတ်တာတချို့စီမှတ်တာမှတ်တာပဲ သေပါစီမင်းတော်ဝိသမီးမရဲ့ မေယောစက်ထုတ် သေပါစီခမရမင်းတော်ဝိသမီးမရဲ့ မေယောစက်ထုတ် ဖဝေတရားကြတော့မလား ဟာချင်းလေးဖာဝဲနှစ်ထုံးလေးစေအောင်မေး အိုးဗျာဖဝေရရှင်ကျိုး ဟာရှိတယ် ရရှင်ကျိုးမဗရာ မဘရာကူရတာလေးလို့ရှိပြီပါပြီလေ မဗရာတာလာရဲ့မောင်ကလာလေ မောင်ကခဏနဲ့စားပြပြီ ကိုရင်မောင်သစ်ပေါချမာရာမို့ ဟာမဘော ဆဲသူကကကမပြေ မကကရုံတော့ မဟာတော့မဗျာ မ တာလာကိုခွန်မြင်ပါတယ်မဘောရဲ့ဆရာမလေးအမလေးဟိုတော့ကတော့မိုးကြော်သမီးရငွေမိုးရမရအခုတော့စိုက်ကားသမားနဲ့ညာဒီမိုးကြော်ကတော့ကံပြင်းပါလား ဖယ်ရတော့ဆောပါတော့ ပြီးတယ်မင်းငိုချစ်ဘယ်နှခုပါသွားလဲ ဟာမိုးချတော်တော်များတယ်တော်တာဒါကြောင့်မို့နာမည်ကြီးရနော် ဟာမင်းရတယ်ဓမ္မစာရေးဆရာ ဟာလာပါရေးပြော ဒါကိုသိတဲ့နာမည်ကြီးသွားတော့ငွေမိုးရေးပေးတဲ့တချင်းတွေအများကြီး ခပါချင်းတယ်ပြော အကဲအစင်းလိုက်ရေး ဟုတ်ကဲ့ပြောပါ လာအကဲရရ ဟုတ်ကဲ့ ဆိုသားလာ လာရင်လာ လာရထိုးစင်ဖိရိနာမကြားကြီးနဲ့ကိုသိတဲ့ငါရေးပေးတဲ့တချင်း ဟာကောင်းလိုက်လိုက်ချင်လား လာလာလေးလိုက်ခဲ့တော့မင်းချင်းတို့ရွာငါရေးပေးတဲ့တချင်းမဟုတ် ဟာလာရင်လုံးတဲ့စကားလေး မန္တလီမြစ်ကိုလွဲဝမ်းဘဲကချောင်းကိုရှားငါရေးတဲ့တချင်း လိုင်းနဲ့ချောင်းကလူ လူမင်းဘာမင်းတကူဟိုလေကိုကျော်ဟိတ်တချင်းဖြစ်သွားပြီ ဟာဟဲ့ ကိုကျော်ဟိတ်တချင်းဖြစ်သွားပြီ အာကျွန်တော်တို့ကဒိုင်လူကြီးတွေအမြဲတမ်းထိုင်နေတာဒီပေါင်းတော်လေးကြားလို့ပါမတုံးဆိုရင်ပြဿနာကြီးတက်သွားနိုင်တယ် ဒီမှာပြန်လို့ ကျဲမသိတဲ့လူဟာရှစ်ဆက်ပြောနေတာအကြောင်းမဟုတ်ဘူးသိရတာနဲ့နောက်တစ်ခါထပ်ပြီးပြဿနာတက်တော့မယ်နော်အဲ့လို ဒီ ခင်ဗျာ ကြာတာဆွေစတာ2 cc မမခင်ဗျာ ရှေ့မှာစတာဘရင်ကလေးတွေက ဟုတ်ကဲ့ ပြလုံးတွေကိုသူ policy လေးတွေရော မမ ခေါင်းရည်ထုံးလို့ပြီးတော့ခါလေးပြတ်သွားတာလေပြလုံးစင်ဒီပေါ်မှာတုံးတုံးပြလုံးပြတ်ဖို့မလို မလွယ်ပါဘူးခင်ဗျာ နော် မမ အားလုံးကလည်းသိနေပြီ ဟုတ်ကဲ့ အဲ့တော့ပရိသတ်များကိုကျွန်တော်တို့ကဒါမိုးကြောပါကျွန်တော်ငွေမိုးပါခုချိန်ကြီးတက်ကြီးခြေရှားရှိနေပြီးတော့ပရိသတ်ကိုဖြောပြပေးနေပါသေးတယ်ဆိုတော့သိစေခြင်းနဲ့စိတ်ကလေးနဲ့ပရိသတ်ကိုဖြောပြတာ မမတခင်ဗျာ အဲ့တော့ပရိသတ်များ ဟုတ်ကဲ့ အပိနေကြတဲ့ပရိသတ်များစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံမှုကြပါစေကြောင်းမိသားစုသုံးလုံးပါလေကျွန်တော်တို့နှစ်ယောက်တကယ်ပြင်ပန်းသွားပါ မမတယ် အဲ့ချိန်ကြမှာပြီဗျာ ဟုတ်ကဲ့ နေ့ပြင်တန်းဆိုတော့ထက်ခဲနဲ့နေတာမို့လက်ကင်မတီချိတ်ကဆွဲအဲ့ရတဲ့ဂရေရောက်သွားမှာမို့ဟဲ့သားအပြင်ခောက်တကားပိတ်အဖားတို့အိတ်တော့မကွာ ဝန်ထမ်းခင်ဗျာ ဟေးဟေး ဩတင်ဆက်သွားတာအဖြစ်ပိသက်တွေလဲရင်နဲ့အမျှပျော်ရွှင်ချမ်းမြေ့လိမ့်မယ်ထင်ပါတယ်ဗျာ ကျွန်တော်ထင်ထားတဲ့အတိုင်းပဲဒီပုဂ္ဂိုလ်နှစ်ဦးကအသာနဲ့အသာအင်မတန်အားကောင်းတဲ့ပုဂ္ဂိုလ်တွေ ဟုတ်ကဲ့ အဲ့ဒီအတွက်ကြောင့်မလို့ဘယ်နည်းနဲ့မဆိုတာတချင်းတော့ဆိုပါပဲဆိုတော့ဆိုချသွားလိုက်တာကဲဒီကနေ့အစီအစဉ်လေးကိုအဓိကဗမိုးကူညီပေးတာကတော့ Oramet စီရပဲဖြစ်ပါတယ်ဗျာ မှန်ပါတယ် ကျမ်းပါပဲဆိုလို့ရှိရင်တော့အစစရအောင်မြင်ပါပဲ ဟုတ်ပါတယ် နောက်အဲ့တော့ကိုကအားကောက်ပြီးတော့စိတ်ဖိစီးမှုကိုဒီဝေးစေဖို့ဆိုလို့ရှိရင်တော့ဗျ Oramet စီကိုတစ်နေ့တစ်လုံးမှန်မှန်တောက်သုံးကြဖို့လိုအပ်ပါလေကျွန်တော်တို့ဒီ Oramet စီကိုတစ်နေ့တစ်လုံးမှန်မှန်တောက်သုံးတဲ့အတွက်ကြောင့်မလို့စိတ်ပင်ပန်းမှုမရှိတော့ဘဲနဲ့ကင်းဝေးသွားပြီးတော့ကအမြဲတမ်းကျွန်တော်တို့မှာဟောတယ် holiday ဖြစ်နေတာပေါ့ဗျာ ညနေပျော်ရွှင်တဲ့နေ့လေးတွေဖြစ်နေပါမယ်ဒါကြောင့်နေ့ရက်တိုင်းအောင်မြင်တက်ကြွစေပြီး
Oramin C ဆိုပြီးသူရေးအမခံတာဗျာ မှန်ရဲ့ ဟုတ် Oramin C ကိုဆိုရင်ကိုရီးယားနိုင်ငံကနေထုတ်လုပ်ပြီးတော့ Medical Product Limited ကနေပြီးတော့တင်သွင်းဖြန့်ချီတာဖြစ်ပါလားခင်ဗျာ မှန်ပါတယ် Oramin စေကိုမှာယူလို့ရဆိုလို့ရှိရင် American Product Limited ဖုန်းနံပါတ်အနေနဲ့ကတော့ 0190006674 ဟုတ်ပါတယ်ခင်ဗျာ အဲ့ဒါဆိုလွယ်လင်းသူရနိုင်ပါ ရပါတယ်ဒီကဆိုင်များမှာလည်းဒီစေးဆိုင်များမှာလည်းဝယ်လို့ရပြီဆိုတဲ့အကြောင်းကြေညာမောင်းခတ်ရပါတယ်ခင် မှန် ဗျာ ပါတယ်ခင်ဗျာ ဟုတ်ကဲ့ပါဒါကြောင့်ကျွန်တော်တို့က topic တင်ဆက်သွားတဲ့ကျွန်တော်တို့လူရှင်တော်ဆရာကြီးများဖြစ်ကြတဲ့ဥဆိုပြီးဥစံပေါ်ကျွန်တော်တို့ဦးမိုးကျော်ဦးငွေမိုးအတွက်များစီမောင်ကြွားပြီပါလို့ဖိတ်ခေါ်ပါရစေခင်ဗျာ ဒီကဘောကြဟာတဲ့ပြီးတော့အာရပါရပြုံးနာလူရှင်တော်စတာဝါဟာဟာဟာ ဟုတ်ကဲ့ပါအခုလိုအမတ်တရလက်ဆောင်ပစ္စည်းများပေးရချင်းပေးတဲ့ Oramin C မိသားစုကိုအထူးပဲကျေးဇူးတင်ရှိရင်ဒီတစ်ပတ်ဒီညနဲ့နားပြစီခင်ဗျာ အာသပညာစွမ်းရည်များတိုးတက်မြင်မအာသပညာစွမ်းရည်များတိုးတက်မြင်မအသက်ရှိချမ်းသာတော်များဖို့ရာဒီလက်ချက်များနဲ့လူရှင်တော်စတာမပြတ်ဒီနေပါများဝါဟာဟာဟာအသက်ရှိစေကတော့ဝါဟာဟာဟာဘဝဤနေကတော့ဝါဟာဟာဟာ SDA Asta ဝါဟာဟာဟာလူရှင်